မိတ်ကက်စရာဆိုတော့ဘယ်တော့မှနှမွေးရအောင်ဒါလို့ဆိုရင် customer ရဲ့စတုံးကလည်းအမဲရအောင်ကိုယ့်ရဲ့အင်ဂျီကလည်းအမဲရအောင်ထက်နေလိုက်စတုံးထုံးလေးအစစ်မပြေ ချက်ဟိုနဲ့ပြတော့ အေးမြင်းကြီးအောင်လေးဆိုရင်ရော အဲ့ဒီအောင်ရတဲ့ ဒီထဲကအနက်မွေးနေဆိုအနက်မွေးနေပဲ အာမွေးရမှာပေါ့ ပြီးရင်နောက်တစ်ခုစက်နံမဲ့အစားအစာလက်နံမဲ့အစားအစာဘယ်တော့မှစားအဖြစ်လို့ face to face လေးရဒီပစက်ကဟောင်ကောင်အနက်နေထွက်နေဟောင်ကောင်အနက်နေထွက်နေ customer ကကိုယ်ကိုယုံကြည်မှုอ่ะ no အဲ့ဆိုတငင်းပြီးတော့ငပိရေကျော်တော့တော်တော်မလို့စားလို့မရဘူးပေါ့ မစားနဲ့ဆိုမစားနဲ့လေဘာရရှာရှိနေ ဟိုသွားတိချလိုက်ထားအောင်ချက်အော် တေချာလိုက်မယ် အားချက် ပြီးပြီဒီနေ့တင်နေစား